ပြီးတော့တိဆုပြောပြမဲ့တခြင်းကပန်းသီးဖီလင်ဖြစ်ပါတယ်။ဒါကတော့မေချိုရဲ့တငယ်ချင်းဖြစ်တဲ့ကျမတို့ရဲ့အန်တီလေးဖြစ်တဲ့အယ်ကွန်ကြီးဖြစ်ပါတယ်ရှင်။